ကိုဗစ်တကျော်ပြန်လှိုင်းမြန်မာငွေစက်တွေပမာထားကိုထုကိုထဖက်ဒရယ်ပမာပြေဆိုတဲ့မြန်မာငွေဦးခရိုနီကယ်စက်တင်ဘာ28မိုးမခမြင်ကွင်းဆောင်ပါကိုဖတ်ကြားပေးပါမယ်စစ်ကောင်စီသတင်းထုတ်ပြန်ချက်နဲ့ TVB သတင်းကောက်နှုတ်ချက်အရမြန်မာပြည်မှာကိုဗစ်ကူးစက်မှုတွေပြန်ဖြစ်နေတယ်လို့ဆိုပါတယ်မြန်မာနိုင်ငံမှာတရက်တည်းကိုဗစ် -19 အတည်ပြုလူနာသစ်အယောက်380ကျော်ထပ်မံပြီးတော့ဆန့်ချိန်တင်စစ်ဆေးတွေ့ရှိခဲ့ရတယ်လို့စစ်ကောင်စီလက်အောက်ခံကျန်းမာရေးဝန်ကြီးဌာနကစက်တင်ဘာ28ရက်ညပိုင်းမှာထုတ်ပြန်ပါတယ်ကိုဗစ် -19 ရောဂါကူးစက်ခံရပြီးထပ်မံသေဆုံးသူ2ယောက်ရှိခဲ့တာမို့စုစုပေါင်းသေဆုံးသူအရင်အတွက်ကတော့19,459 ယောက်ရှိနေတယ်လို့ထုတ်ပြန်ချက်မှာဖော်ပြပါတယ်။ဆေးရုံနဲ့ဆေးကောင်းထုတ်ထားတာက380ဆိုရင်ပုံမှန်ဒီထက်ပိုများနိုင်ပါတယ်။အနည်းဆုံး10ဆပိုနိုင်တာမို့သူတို့ကောက်ခံတဲ့ပတ်ဝန်းကျင်မှာလူနာပေါင်း4000လောက်ကူးစက်မှုရှိနိုင်တယ်လို့ခန့်မှန်းနိုင်ပါတယ်။ရန်ကုန်မြို့ရင်းမှာမိသားစုလိုက်အားလုံးဖျားနာကြပြီး9ရက်နဲ့တပတ်တွင်သစ်သာကြတယ်လို့ပြောပါတယ်။တကြီးသူတွေကတုတ်ကွေးဖျားနာတယ်လို့တန်းပိုခံရတယ်။လူငယ်တွေကတော့နှာစေးချောင်းဆိုးခေါင်းကိုက်နည်းနည်းနဲ့အဖျားရံကိုခံကြရတယ်လို့ဆရာဝန်တို့ကမှတ်ချက်ပေးပါတယ်။ကမ္ဘာမှာတရုတ်ပြည်ကလွှဲရင်ကြံနိုင်ငံတွေကကိုဗစ်ကိုခံနိုင်ရင်ရှီအောင်တန်းခံပြီးရင်ဆိုင်ဖျက်သားနေကြပါပြီ။တရုတ်ကတော့အခုချိန်ထိကိုဗစ်စစ်ဆေးမှုနဲ့လော့ကဒေါင်းချတာလုပ်နေဆဲဖြစ်ပါတယ်။ရခင်ကကာကွယ်ဆေးထိုးဖို့ထက်တန်ကြပေးမဲ့ကိုဗစ်ကမျိုးဆက်ပြောင်းတာအလိုမြန်တာမို့ကိုဗစ်ဆေးလည်းစိတ်မဝင်စားကြတာလည်းဖြစ်ပါတယ်။ရခင်ကလောက်လဲတင်နှုံးကမမြင်မတော့ပါလူတွေကခံနိုင်ရင်ရှိအောင်ကြိုတင်ပြင်ဆင်ထားကြရပါတယ်မျက်နှာဖုံးတက်တဲ့ကြိုတင်ကာကွယ်မှုကိုလူတိုင်းကဆက်လက်ဆွဲကင်ထားဖို့လိုတယ်လို့ကျောင်းမိုက်ဌာနတိုင်းကကြံပေးပါတယ် UNG အစိုးရကကိုပိုင်ဘာနာရေးစနစ်တွေစီမံကိန်းတွေထုတ်ပြီးရန်ပုံငွေတွေစုဆောင်းတာကိုလုပ်နေပါတယ်အခြားသောထောက်ပို့အစုအဖွဲ့တွေကလည်းသူတို့နေသူတို့ဟာနဲ့ရန်ပုံငွေရှာဖွေစုဆောင်းဖြန့်ချိနေကြပါတယ်စစ်ကောင်စီချုပ်ခိုင်ထားတဲ့ဗဟိုပန်နဲ့အွန်လိုင်းပန်စနစ်တွေထဲကဝိတ်ပေးနဲ့ကေပေးဟာလက်ရှိချိန်မှာစားသုံးသူတွေနဲ့အဆင်မပြေမှုတွေစစ်ကောင်စီဆွတ်ဖက်ပိတ်ဆို့မှုတွေခံစားနေရပါတယ်စစ်ကောင်စီကိုယ်တိုင်ကတရုတ်ငွေစက်ကိုရုရှားငွေစက်ကိုအမေရိကန်ဒေါ်လာနေရာမှာအစားထိုးချင်နေသလိုမြန်မာပြည်သူတွေဖက်ကတော့ဒေါ်လာနဲ့ပဲတိုက်ရိုက်ဈေးကွက်အတွက်အလုပ်လုပ်ဖို့ပိုအလေးတားလာပါတယ်။နိုင်ငံတကာမှာဒေါ်လာငွေဈေးကအလွန်မာနေပြီးအမေရိကန်နဲ့နိုင်ငံအားလုံးကငွေကြေးဖောင်းပွမှုတန်းကိုရင်ဆိုင်နေရချိန်ဖြစ်ပါတယ်။ UK ကငွေကြေးဖောင်းပွမှုကိုဖြည့်ရှင်းဖို့ဝင်ငွေခွန်တွေချော့ကောက်မယ်ပြောပြီးနောက်သူတို့ငွေဈေးထိုးဆင်းသွားတာကြောင့်သူတို့ရဲ့ငွေချေးစာချုပ်တွေအတိုးကြီးပြီးပြန်ဝယ်ပြီးအဖက်ဆယ်နေရပါတယ်။စစ်ကောင်စီကငွေကြေးဖောင်းပွားမှုနဲ့စီးပွားနှိကွေးမှုတွေမတိုင်ခင်ကြရသူ့စေခါးကြီးကိုတူဖော်ပြီးဒေါ်လာကိုထိန်းချုပ်ဖို့စ조사ခဲ့တာကြောင့်ကမ္ဘာငွေကြေးဖောင်းပွားမှုအကျက်တည်းမှာအခုထက်ပိုပြီးဆိုးဆိုးဝါဝါရင်ဆိုင်ရလိမ့်မယ်လို့ကုန်တယ်ရက်ကွက်ကခန့်မှန်းပါတယ်တဲ့အဲဒါကြောင့်ပြည်သူတွေကမြန်မာငွေစက်ကိုစုဆောင်းထားတာထက်အခြားအရင်းမြစ်တွေကိုဝေထားကြတယ်လို့ဆိုပါတယ်အဲ့ဒီလိုအရင်းမြစ်တွေထဲမှာ UNG ကထုတ်လုပ်တဲ့ဘွန်းတွေEOD project တွေ sharing UNG DMMK ချက်တွေလဲပါပုံရတယ်လို့သူတို့ကမှတ်ချက်ပေးပါတယ်စစ်ကောင်စီကတော့သူတို့ရဲ့လမ်းပြမင်းပုံအတိုင်းဆက်လက်ရှောင်နေဆဲဖြစ်ပါတယ်2008အခြေခံဥပဒေနဲ့ NCA မူပေါင်းတွေပေါ်အခြေခံပြီးနိုင်ငံရေးပါတီတွေနဲ့တိုင်းသားလက်နက်ကိုင်တွေကိုထိန်းချုပ်ကန့်သက်ထားဖို့စ조사နေဆဲဖြစ်ပါတယ်မြန်မာစစ်တပ်ဟာဒီမိုကရေစီနဲ့ဖက်ဒရယ်စနစ်အခြေခံနဲ့ပြည်ထောင်စုတည်ဆောက်နေပြီးဖြစ်တဲ့ဖြစ်တိုက်တဲ့ဖက်ဒရယ်အခွင့်အရေးတွေကိုသာပေးအပ်သွားမယ်လို့စစ်ခေါင်းဆောင်မင်းအောင်နှိုင်းကပြောဆိုလိုက်ပါတယ်။လက်ရှိမှာသူတို့ဖိတ်ခေါ်တဲ့ငင်းချိုင်းရေးဆွေးနွေးပွဲမှာဝပြည်သွေးစည်းငင်ငွေရေးတက်မရော UWSA အမျိုးသားဒီမိုကရက်တစ်မဟာမိတ်တက်မရော NDAA မိုင်းလာနဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP ကိုယ်စားလှယ်တို့ကပြီးခဲ့တဲ့စက်တင်ဘာ26ရက်နေ့ကစပြီးတွေ့ဆုံနေပါတယ်။ဆွေးနွေးပွဲကာလမှာဝပြည်နယ်နဲ့မိုင်းလာကိုပိုင်အုပ်ချုပ်ခွင့်ရဒေသဖြစ်သတ်မှတ်ဖို့မူအားဖြင့်သဘောတူညီတယ်လို့တင်းလဲထွက်လာပါတယ်။စစ်ကောင်စီဘက်ကသူတို့နေသူတို့ဟာနဲ့သူတို့လက်ဝေခံဖက်ဒရယ်ယူနစ်တွေထူထောင်တာချဲ့ထွေနာတွေလှုပ်ဆောင်နေချိန်မှာလူဦးတော်နိုင်ရေးတမိုင်းအလှည့်အပြောင်းကနေတော်လှန်သောပြည်သူတွေ၏ကြောထောက်နောက်ခံနဲ့တက်လွင်သောဖက်ဒရယ်ယူနစ်တွေထွက်ပေါ်လာတာကိုဥပေက္ခပြုထားပုံရပါတယ်ဖက်ဒရယ်အဟောင်းအမြင့်တွေကနေလူထုလက်ခံနဲ့ဖက်ဒရယ်ယူနစ်အစ်စ်တွေထွက်ပေါ်နေတဲ့အထဲမှာကချင်၊ကရင်၊ကယားနဲ့
ချင်းနေသားတွေအပြင်ဗမာလူမျိုးအများစု၏ကြောထောင်နောက်ခံနဲ့စကိုင်းမကွေးအခြေပြုဗမာဖက်ဒရယ်ယူနစ်လို့ဆိုရမယ်ဗမာပြည်နယ်တစ်တွင်ပေါ်ထွက်ချေခုံယူနေပြီလို့ဆိုနိုင်ပါတယ်အယူကြီးကာကွယ်ရေးဒုဝန်ကြီးနိုင်ကောင်းရွတ်ကကျေးလက်ကိုအခြေခံမြို့ကိုပတ်ဝန်းပြီးတရားသောဆက်ကိုဆင်နွှဲသွားရမယ်လို့ပြောကြားခဲ့ပါတယ်စက်တင်ဘာ28ရက်ပြည်သူ့ကာကွယ်တပ်ဖွဲ့များသို့ရေဒီယိုမိန့်ခွန်းပြောကြားရမှာကာကွယ်ရေးတူဝင်ကြီးနိုင်ကောင်းရက်ကဆိုပါတယ်တောင်နန်းဒေသတွေမှာတိုင်းသားလက်နက်ကိုင်အစုအဖွဲ့တွေကနေရာယူထားပြီးတဲ့နောက်မြေပြန့်ဒေသကကျေးလက်ဒေသအခြေခံဆိုတာဟာဗမာလူမျိုးတွေအများစုရဲ့တော်လှန်သောအင်္ဂါဒေသကနေဖြန့်ကျက်သွားလိမ့်မယ်လို့ယူဆနိုင်မယ်ထင်ပါတယ်အခင်ကာလတွေတုန်းကတိုင်းသားတွေနဲ့ဖက်ဒရယ်ပြည်ထောင်စုအတွက်ယူနစ်တွေဆွေးနွေးကြတော့တိုင်းသားအခြေခံပြည်နယ်တွေလိုပဲဗမာလူမျိုးတွေအတွက်ပြည်နယ်တစ်ခုသတ်မှတ်တင်တယ်လို့ဆွေးနွေးခဲ့ချပူပြီးယခုအချိန်မှာတော်လှန်ရေးနိုင်များရုံးကံမှုများကနေတွန်းပို့မှုနဲ့ဗမာပြည်နယ်ယူနစ်တစ်ခုရုပ်လုံးပေါ်လာပြီလို့ဆိုရမည်လားမသိပါရှင်။